ူလန်လာစေရဲ့တောက်ကြမနေခင်တို့ရဲ့မြန်မာနဲ့ကမ္ဘာတဝန်းကနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်တော်မိုးမြင့်ပါခင်ဗျာပြီးခဲ့တဲ့ပတ်ကကချင်ပြည်နယ်ဖားကန်မြေပြင်မှုဖြစ်စဉ်မှာလူ190ကျော်သေဆုံးခဲ့တယ်လို့အစိုးရကလည်းစုံစမ်းစစ်ဆေးအဖွဲ့ဖွဲ့ပြီးစစ်ဆေးနေပါတယ်အဲ့ဒီလိုစစ်ဆေးနေစဉ်မှာပဲလုံခြုံရေးတာဝန်ရှိတဲ့ကချင်ပြည်နယ်နယ်လုံးဝန်ကြီးနဲ့တပ်မှုတူကိုတပ်မတော်ကအရေးယူထားပါတယ်အစိုးရရဲ့စုံစမ်းစစ်ဆေးမှုမပေါ်ခင်မှာတပ်မတော်ကအခုလိုအရေးယူတဲ့အပေါ်ဘာကြောင့်လဲဆိုတဲ့မေးခွန်းတွေလည်းရှိနေပါတယ်။ဒါရင်းနဲ့ပတ်သက်လို့နောက်ဆက်တွဲအခြေအနေသိရအောင်တပ်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့အတွင်းမှဘုံမှုချုပ်စော်မင်းထွန်းကို BBC သတင်းတော့မအေးသူဆန်ကဆက်သွယ်မေးမြန်းထားပါတယ်။အဲ့ဒါရတော့ဒီမှုကနေပေါ်ပေါက်လာတဲ့အချက်လက်တွေပေါ်မှာမူဒီပါလိမ့်မယ်။ခုတော့တာဝန်ရှိတော်သူပြောနေတဲ့ဒီရာရှိတဲ့ဦးနဲ့ပတ်သက်လို့လည်းကျွန်တော်တို့ကဖိတက်ဆိုင်ဥပဒေဆိုင်လောက်ထုံးလို့များတိုင်းခွန်ရစစ်စီရရင်စက်ပြေ6ခါရယူပါလေ။ဆောင်ရအောင်ဖြစ်ပါလေ။အဲ့ဒါပြီးမှလို့ကျွန်တော်တို့ကအဆူအဝါကိုပေါ်လာမှာဖြစ်ပါလေ။အစိုးရကမဆောင်ရွက်သေးဘဲနဲ့တမတော်ကဒီလိုအရေးယူဆောင်ရွက်တာကဘာယူရဲ့ချက်ရှိလဲဆိုတာမျိုးတွေလည်းဝေဖန်တာမျိုးတွေရှိတယ်ပေါ့နော်။ဒါနဲ့ပတ်သက်ပြီးတော့ဘုံချုပ်တို့ကဘယ်လိုမျိုးစဉ်းစားနည်းနဲ့ရေးယူခဲ့ရလဲရှင်။ရေးယူရတဲ့အခါကတော့အမလုံလေးဆိုင်ရာတာဝန်ရှိတို့ယူတာဖြစ်တယ်။အဲ့ဒီကမှာထုတ်ပြန်ထားတဲ့စီးရင်းနေစီးရမ်းနေရှိတယ်။အဲ့ဒီကရဲ့ကျွန်တော်လိုက်နာမယ်ခါလေးရှိတယ်၊တန့်ပါမယ်ခါလေးရှိတယ်။အဲ့ဒီမှာချိုးပေါက်နေရတယ်၊ပြက်ကွက်နေရတယ်ရှိလို့ရှိရင်ဒါနဲ့ပတ်သက်ပြီးတော့ကြာပြင်ပေးဖို့တာဝန်ရှိတယ်။ကားစီးနိုင်တဲ့ဟာတွေကိုကားပေးဖို့ပဲတာဝန်ရှိတယ်။ဒီတာဝန်တွေကပြက်ကွက်လို့ရှိရင်လူမျိုးရေးဆိုင်ရာလက်ပတ်သက်တော့ကြာအေးအေးဆောင်ရွက်ရမှာဖြစ်ပါတယ်။အဲ့ဒီမှာတော့ဒီကနေ့ဖရဲပတ်သက်တဲ့ဌာနတွေရှိတယ်၊ဖရဲမပတ်သက်တဲ့ဌာနတွေလည်းရှိပါတယ်။ဒီကနေ့တမတော်နဲ့ပတ်သက်လို့ကြာတမတော်ကလောက်ဝအပြင်အကြောင်းကတော့ဘလောက်ဒူတွေအများကြီးပေးတဲ့ဟာမှာတမတော်နဲ့တာဝန်ရှိမှုတာဝန်ခံမှုဆိုတဲ့ဟာတော့ညာရှိတယ်ဆိုရင်ရှိတဲ့အတိုင်းပဲဆောင်ရွက်ရတာမျိုးပဲဖြစ်ပါတယ်။ဒါနဲ့ဒီလိုရဲပေါ့နော်။ပြည်ရာအကြောင်းရှိတာ။ဒီမယူဆိုလို့ရှိရင်လည်းတမတော်ကဒီညမှာလုံခြုံရေးတာဝန်ရှိရရှိနေတယ်။သူတို့ရှိနေတဲ့ဟာကိုကြာရေးပြီးတော့ကျန်တဲ့လူတွေဆိုတော့ဒီမှာတာဝန်ရှိတယ်ဆိုတဲ့ဟာမျိုးလာမယ်။အရေးယူလက်ထားမျိုးဖွက်လာမယ်ဆိုတာကျွန်တော်တို့ကမျှော်လင့်ထားတာဖြစ်ပါလိမ့်မယ်။ဖားကန်ကျောက်စင်းတွင်းနေဒေသကိုလေ။ဘာကြောင့်တမတော်ကလုံခြုံရေးယူထားပေးရတာလဲရှင်။ဖားကန်ဒေသကသူကအများအားဖြစ်ဖြစ်နေကြနေရတယ်။အဲ့ညမှာသူတို့ပြီးကိုခွဲတယ်လည်းရှိရဲ။အဓိကတော့ PI ရဲ့ဖွဲ့ရှိတယ်။အဲ့ညမှာတော့ဖြစ်ပွားနေရမျိုးတွေလည်းရှိရဲ။ဒီမှာလည်းအဲ့လုံခြုံရေးရဆောင်ရွက်နေရတဲ့အကြောင်းကြီးကတော့ပြီးကိုခွဲတယ်ရှိလို့မလို့ဒီဟာဒီနဲ့ပတ်သက်ပေါ်ကြတာလုံခြုံရေးဆောင်ရွက်ပေးနေရခြင်းဖြစ်တယ်။ဟိုကလုံခြုံရေးကသူတို့ဂျန်နယ်လုံခြုံရေးဖွဲ့ဆင်းရတယ်မတုံတော့တဲ့တမတော်ကဆောင်ရွက်ပေးနေရခြင်းဖြစ်ပါတာ။တမရော်အနေနဲ့ဒီဒေတာကိုလုံခြုံရေးယူထားပေးရတဲ့အခြေအနေမျိုးမှာဒီလိုရင်မစေးသမားတွေကိုထိန်းချုပ်ရတဲ့အနေအထားအခက်အခဲရောဘယ်လိုရှိမလဲရှင်အဲ့ဒါကျွန်တော်တို့လည်းတော့အဲပတ်သက်စီရဘယ် white body နဲ့တော့ပတ်တယ်ပတ်တယ်လည်းလုံခြုံရေးတောင်းတာပဲကျွန်တော်တို့လုံခြုံရေးတောင်းမှယူထားတာကဒီဒေတာမှာအီးကိုဖက်နေရှိနေတယ်ဒါကြောင့်မလို့လုံခြုံရေးယူထားခြင်းဖြစ်တယ်အဲ့ဒီဟာနဲ့ပတ်သက်ပြီးထိန်းချုပ်ဖို့အတွက်အဲ့မှာဖွဲ့စည်းကြတဲ့ဌာနဆိုင်ရာတွေအဲ့မှာဖွဲ့စည်းထားတဲ့ခြားဖွဲ့တွေလည်းရှိပါတယ်ရခိုင်ပြည်နယ်အတွင်းတာဝန်ထမ်းဆောင်နေတဲ့ရဲတပ်ဖွဲ့ဝင်တွေဟာလုံခြုံရေးအန္တရာယ်တွေရှိနေပြီးဒီတစ်ပတ်အတွင်းမှာပဲစစ်တွေမျိုးမှာဒူရဲအုပ်ဒူနဲ့ရဲတပ်ချက်တူတို့ပျောက်ဆုံးနေပါတယ်။ဒါအပြင်လက်လောကာလာတွေအတွင်းရဲဝင်နှန်းတွေတပ်ဖြတ်ခံရတာမျိုးလည်းရှိပါတယ်။ရခိုင်ပြည်နယ်တွင်းကရဲတွေရဲ့လုံခြုံရေးအခြေအနေကဘလောက်ထိစိုးရိမ်စရာဖြစ်နေပြီလဲဆိုတာ BBC သတင်းတော်အခုခိုင်မြတ်ကျော်ကအခုလိုသတင်းပေးပို့ထားပါတယ်။ရခိုင်ပြည်နယ်အတွင်းရဲတပ်ဖွဲ့ဝင်တွေလုံခြုံခံရတာဖမ်းဆီးခံရတာတွေနဲ့ရောက်ဆုံးနေတဲ့ဖြစ်စဉ်တွေဟာတနေ့တည်းတနေ့တိုးပွားလာနေရမှာဒီလရှိရနေကဆိုရင်ပုံနှကြောမျိုးကနေစစ်တွေမျိုးကိုရုံးစာတွေတော်ပေါ်တဲ့တက်ကြကြီးမြင့်နေဟာအင်ကိုပြန်မြောက်ပဲလမ်းမှာပျောက်ဆုံးနေသလိုဒီလနှစ်ရက်နေကဆိုရင်လေစစ်တွေကနေရှားဆောင်တက်ဖို့ဝင်ဒူရောက်တူဖြစ်သူဥမောင်ဟန်ထွန်းဟာနေအင်ကိုပြန်မြောက်ပဲပျောက်ဆုံးနေပါတယ်ဒူရောက်ဥမောင်ဟန်ထွန်းပျောက်ဆုံးနေတာကိုသူ့ရဲ့ဇနီးဖြစ်သူဒေါ်လာမေရခိုင်လိုပြောပြတာကထောခါစကားတနိုင်လောက်ကထောခါပဲဒီကိကိုပါမလားပါစားတဲ့ဖုန်ပိတ်ထပါယ်ဟောငါစားကားဟောနနိုင်လောက်ဆိုပိုင်လာပါယ်ဒူရောပါဘူးတီတော်မလို့နဲ့နာကကချိန်မှာပါသူမပြောတာကအဲ့ဒီနဲ့နေ့လေတနိုင်လောက်မှာစစ်တွေဈေးကြီးကိုရိတ်ခါတွေဝေယူဖို့တော့ရကနေနေ့လေနနိုင်ထိဖုန်နဲ့ဆက်တွေရက်ခဲပေမဲ့နောက်ပိုင်းမှာပျောက်ဆုံးနေတယ်လို့ပြောဆိုသွားခဲ့တာဖြစ်ပါတယ်ဒူရောဥမောင်ဟန်ထွန်းဟာဘူးတီတော်စက်ခါခါရှိမှာတာဝန်ထမ်းဆောင်နေပြီးစစ်တွေမှာထောက်ပို့လုပ်ငန်းတွေကိုဆောင်ရွက်ဖို့တာဝန်ချထားသူဖြစ်တယ်လို့သူမကပြောဆိုပါတယ်။ပုံနှကျွမ်းမြို့မရေစခန်းကဥမြင့်နိုင်ကတော့စစ်တွေခရင်ရဲရုံကိုစာတွေသွားပို့ရာကနေပျောက်ဆုံးနေတာဖြစ်တယ်လို့ပုံနှကျွမ်းပြည်သူ့လွှတ်တော်ကိုယ်စားလှယ်ဥထွန်းမောင်ကအတည်ပြုပြောကြပါတယ်။ဒီပျောက်ဆုံးမှုတွေကိုစစ်တွေအမှတ်နဲ့ရေစခန်းမှာတိုင်ရှောက်ဖွင့်ထားတယ်လို့စစ်တွေမြို့နယ်ရဲတပ်ဖွဲ့မှရဲမှုအောင်နိုင်ဝင်းကပြောပါတယ်။ဟောတိပါလေအမှတ်နဲ့စခန်းမှာသူတို့လူရောက်တိုင်ထားတယ်ဗျ။သူ့မိသားစုကပိုသိမယ်သူ့အိမ်ကပဲပျောက်တာလေကျွန်တော်တို့စခန်းကမဟုတ်ဘူး
ရခိုင်ပြည်နယ်မြို့တော်စစ်တွေမှာပဲလွန်ခဲ့တဲ့ဇွန်လ20ကိုရနေ့ကရဲတပ်ကြက်ကြီးတူဦးဖြစ်သူဦးမမောင်တန်းဟာလောက်ချန်တပ်ဖြတ်ခံခဲ့ရသလိုဇွန်လ12ရက်နေ့ကလည်းကျောက်တုံမြို့ပေါ်မှာရဲအောက်ဦးအောင်မင်းဆိုဟာလောက်ချန်တပ်ဖြတ်ခံခဲ့ရပါတယ်ဒါအပြင်လွန်ခဲ့တဲ့နေ့ဩဂတ်လကကျောက်တုံမြို့နယ်ရေမှုန်စိုးတန်းလွင်လောက်ချန်ခံခဲ့ရသလိုစက်တင်ဘာလ20ရက်နေ့မှာတော့ရ
ဒီကနေ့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 
ချပုံပကြီးကားမှာဗုဒ္ဓဘာသာကိုစော်ကားတဲ့အကြောင်းအရာတွေထည့်သွင်းပြီးရေးဆွဲတယ်ဆိုပြီးမြန်မာနိုင်ငံလုံးဆိုင်ရာသာသနာရခိတကွန်ရက်ကနေတရားဆွဲထားတာကိုဇူလိုင်လ9ရက်နေ့တုန်းကသင်္ကန်းကျွန်းမြို့နယ်တရားရုံးကလက်မခံပဲပယ်ချလိုက်ပါတယ်ဒီမှုတရားရုံးဘက်ကလက်မခံပဲပယ်ချရတဲ့အခြေအနေနဲ့ပတ်သက်လို့တရားစွဲဆိုတဲ့ရှင့်နေဦးအေးပိုင်ကို BBC သတင်းတော့ကိုတရားကျော်ကမေးကြည့်ထားပါတယ်ကျွန်တော်တို့ကဗုဒ္ဓဘာသာတာနာနဲ့ပတ်သက်ပြီးတော့စော်ကားတယ်ဘာသာညှို့နှောင်းလုပ်တယ်ဆိုပြီးတော့အဲ့လိုကြောင့်ရွက်ချက်နဲ့ကျွန်တော်တို့ကဟိုမျိုးသားကောင်းဆောင်ကြီးဗိုလ်ချုပ်ဆန်းသမီးရုပ်ပုံကိုရုပ်ပြည့်စည်ဖြစ်အောင်ဖန်တီးတယ်နောက်ကဗုဒ္ဓဘာသာဝင်တွေနဲ့တောင်ဆန်းစုကြည်ကိုမကျင်တဲ့အောင်ရန်တိုက်ပေးတယ်ဒီလိုကြောင်းရာတွေပေါ့နော်အဲ့နောက်ခရစ်ယာန်တွေဗုဒ္ဓဘာသာတွေကိုရန်တိုက်ပြီးလို့ဖြစ်တယ်ဆိုပြီးတော့အဲ့လိုအကြောင်းပြချက်တွေနဲ့ရှောက်တာသူအခုကတရားဝင်နေပြီးတော့200ကျလုံးမ200ပတ်လိုက်တာပေါ့နော်အဲ့ဒါပါပဲခင်ဗျဟုတ်ကဲ့သူတရားဆွဲဆိုတဲ့ဘက်ကကြတော့တရားရုံးရဲ့ဆုံးဖြတ်ချက်ကိုဘယ်လိုမြင်လဲဗျကျွန်တော်ရဲ့အမြင်တရားရုံးရဲ့ဆုံးဖြတ်ချက်ဟာခုတွေကြောင်းရလွဲမှားနေရလို့ဒီလိုမြင်ပါတယ်ခင်ဗျပေါ်ပေါက်ချက်တွေကဒီသာသနာကိုထိပါစွာနဲ့ရေးသားတယ်ပုံဖော်တယ်ဆိုတော့ထင်ရှားပါတယ်ခင်ဗျအဲ့တော့အဲ့ဒါကိုမသုံးသပ်တော့ပဲတရားရုံးကအကြောင်းရရဲစွဲတွေလွဲနေတာတွေကိုရဲစွဲတွေလွဲတယ်ဆိုတာတရားမဟုတ်တဲ့ကိစ္စတွေကိုသူ့ပေါင်းပြီးဆွဲတယ်ဆိုရင်အဓိပ္ပာယ်သုံးသပ်တဲ့အခါကျတော့အတရားရဲ့သုံးသပ်ချက်ဟာလွဲမှနေလို့မြင်ပါတယ်တရားဆွဲဆိုတာကအဖွဲတစ်ဖွဲ့ကဆွဲတယ်လို့သိရတယ်ဘယ်အဖွဲ့ကပါလဲဟိုကျွန်တော်တို့ကဒီဆွဲတာကကျွန်တော်ပုဂ္ဂိုလ်ကြီးတွေဆွဲတာမဟုတ်ပါဘူးခင်ဗျာကျွန်တော်တို့မြန်မာနိုင်ငံလုံးဆိုင်ရာဒါနရကိတကွန်ရဲဆိုတာပါတီနိုင်ငံကြီးမပါပဲနဲ့ဘာသာရေးတက်တက်ဆောင်ရွက်နေတဲ့အဖွဲ့ဖြစ်ပါတယ်ဒီကျွန်တော်တို့တရားလိုပြီးရွေးချယ်လိုက်တာပေါ့နော်တရားလိုဆွဲပေးပါဆိုပြီးအစီအစဉ်ဆွဲပေးချက်နဲ့ပြီးလို့ကျွန်တော်ကနေပြီးတော့ဒီလိုလုပ်ပြီးတော့ဥတက်လျှောက်တာဖြစ်ပါတယ်ဒီမှာနောက်ကတာရုတ်ကကွင်းရဲဆိုတာက2016တည်းကတီးခြားလုပ်ငန်းလေးဆိုတာပါဆိုဘာသာရေးတက်တက်ပဲဘာသာရေးဆိုတာဥပဒေသင်တန်းနေပို့တယ်ပရိုက်ကြအရင်ကြီးလေးမှာသင်တန်းတို့ဓမ္မစာပေဟောပြောပွဲတို့အဲ့လိုသင်တန်းနေနဲ့ဒီလိုတွားလာပြီးတော့ဟိုအဖူဝက်လိုက်တောင်းပေးထားတာပေါ့နော်တရားရုံးကပက်လက်လိုက်တော့နောက်ဘလို့ဆက်လုံလဲကျွန်တော်တို့ကတော့ဒါတော့ဥပဒေကြောင်းပဲဆွားမှာဖြစ်ပါတယ်ဥပဒေကြောင်းကတော့မြို့နယ်ရုံးကဆုံးမချက်ကိုမကြည့်နိုင်ဆက်တရားရုံးတက်ပေါ်အဲ့ဒါပဲရှိပါတယ်ခင်ဗျဟုတ်ကဲ့ပါမြန်မာနိုင်ငံမှာ COVID-19 ရောဂါပိုးရှိသူအသစ်တအူးထပ်တွေ့ရတယ်လို့ကျန်းမာရေးနဲ့အားစားဝင်ကြီးဌာနကမနေ့ည၈နာရီကထုတ်ပြန်ပါတယ်အခုအသစ်တွေ့ရသူဟာစကိုင်းတိုင်းဒေသကြီး၁၀မြို့နယ်ကဖြစ်ပြီးဖိလစ်ပိုင်နိုင်ငံကပြန်လာသူဖြစ်ပါတယ်အသက်29နှစ်အရွယ်အမျိုးသားဟာရန်ကုန်မင်္ဂလာတို့မှာအသွာလာကန့်သတ်ခံထားရသူဖြစ်တယ်လို့ဖော်ပြပါတယ်သူ့ကိုတောင်းကလပ်အထူးကုဆေးရုံကြီးမှာကုသဖို့ရှိပါတယ်နှစ်ကြိမ်ဆက်ပိုးမတွေ့သူလည်းနောက်ထပ်၄ဦးထပ်တွေ့လာတဲ့အတွက်ရောဂါပိုးကင်းစင်လာသူစုစုပေါင်း254ဦးရှိပြီဖြစ်ပါတယ်70ရာခိုင်နှုန်းကနေပြန်ကောင်းလာတာဖြစ်ပါတယ်။ဇူလိုင်လ9ရက်ည7နာရီအထိမြန်မာနိုင်ငံမှာ COVID-19 ရောဂါတက်ခွဲအတည်ပြုလူနာ319ဦးရှိပြီးသေဆုံးသူ6ဦးရှိပါတယ်။အမေရိကန်နိုင်ငံမှာတော့ဒေါ်မတ်ထရမ့်ရဲ့အခွန်ကြေညာလွှာတွေကိုနယူးယောက်ကအစိုးရရှိနေတွေကကြီးစုခွင့်ရှိတယ်လို့အမေရိကန်တရားရုံးချုပ်ကအမိန့်ချလိုက်ပါတယ်။ဒေါ်မတ်ထရမ့်ဟာဒေါ်မတ်ရစ်ချတ်နစ်ဆန်လက်ထက်1980ပြည့်လွန်နှစ်တွေနောက်ပိုင်းမှာသူ့ရဲ့အခွန်ကြေညာလွှာတွေကိုလူသိရှင်ကြားထုတ်မပြတဲ့ပထမဆုံးအမေရိကန်ဒေါ်မတ်လည်းဖြစ်ပါတယ်။အခုလိုတရားရုံးကျိုးရဲ့ဆုံးဖြတ်ချက်ပေါ်တမ်တပ်ထရန့်ကတော့ဒေါသတကြီးတုံ့ပြန်ခဲ့ပါတယ် Political witch hunt it just continues it's been from before I got here when Obama and Biden and everybody else was spying on my campaign တဟာနိုင်ငံရေးရာတသက်မဲ့ရှာဖွေလှုပ်ရှားမှုသာဖြစ်တယ်သူတမ်တပ်မဖြစ်ခင်ကတည်းကသူ့ရဲ့မဲဆွယ်လှုပ်ရှားမှုတွေကို Obama နဲ့ Joe Biden တို့ကတရားမဝင်ထောက်လှမ်းနေခဲ့တယ်လို့လည်းတမ်တပ်ထရန့်ကဆိုပါတယ်တရားရုံးချုပ်တရားသူကြီးတွေဟာဒီမိုကရက်တွေလူလားသလိုတော့အစ်မတားရဲ့ဗနာရေးမှတ်တမ်းတွေကိုကြီးစုခွင့်နဲ့ပတ်သက်ပြီးအမိန့်မချခဲ့ပါဘူး။နောက်ပြီးအခုကြီးခွင့်ရမယ့်အစ်မတားထရမ့်ရဲ့အခွန်ဆိုင်ရာအချက်လက်တွေကိုနိုဝင်ဘာရွေးကောက်ပွဲမတိုင်ခင်မှာထုတ်ပြန်ပွဲမရှိပါဘူး။လာမယ့်ရွေးကောက်ပွဲမှာအစ်မတားထရမ့်ကိုပြိုင်မဲ့ဒီမိုကရက်တစ်ပါတီဘက်ကအစ်မတားလောင်းဂျိုးဘိုက်တန်ကတော့သူ့ရဲ့20နှစ်အတွင်းကအခွန်ကြေညာလွှာတွေကိုထုတ်ပြန်ထားပြီးအစ်မတားထရမ့်ကိုလည်းထုတ်ပြန်ဖို့တောင်းဆိုနေပါတယ်။
တောင်ကိုရီးယားနိုင်ငံရဲ့မြို့တော်ဆိုလ်မြို့ရဲ့မြို့တော်ဝင်ရုတ်တရက်ပျောက်ဆုံးသွားတာကိုမနေ့တုန်းကရဲတွေကအကြီးအကျယ်လိုက်လံရှာဖွေပြီးတဲ့နောက်သူ့ကိုတေဆုံးလက်တရားတွေ့ရတယ်လို့ရဲကပြောပါတယ်မြို့တော်ဝင်ပတ်ကွန်ဆွန်ဟာသူ့ကိုသူတတ်သိခဲ့တယ်လို့ယူဆကြပါတယ်သူ့ကိုအမျိုးသမီးဝန်ထမ်းတူကလိမ်မိုင်းဆိုင်ရာနှောက်ယှက်စော်ကားမှုနဲ့တိုင်တန်းခဲ့ပြီးနောက်မကြခင်မှာပဲသူတေဆုံးခဲ့တာဖြစ်ပါတယ်မြို့တော်ဝင်ပျောက်ဆုံးနေတယ်ဆိုတာကိုတမိဖြစ်သူကတိုင်ကြခဲ့ပြီးသူ့ဖေဟာတေရန်စာလို့စာတစ်ခုရေးထားခဲ့တယ်လို့ပြောပါတယ်ပတ်ကွန်ဆွန်ဟာ2011တုန်းကဆိုးမျိုးတော်ဝင်ဖြစ်ပထမဆုံးရွေးခံခဲ့ရပါတယ်။မနစ်တုန်းကတော့သူ့ရဲ့တတိယနဲ့နောက်ဆုံးအကြိမ်မြောက်မျိုးတော်ဝင်ယာရူကိုရွေးခံရပါတယ်။သူက2022ရွေးကောက်ပွဲအတွက်တမတာလောင်းဖြစ်နိုင်တယ်လို့တောင်ယူဆခံထားရသူဖြစ်ပါတယ်။ကဘာကြီးရဲ့ပူချိန်ဟာအသိပညာရှင်တွေခန့်မှန်းထားတဲ့ယာသီရုပြောင်းလဲသွားအောင်ဆိုးဝါးနိုင်တဲ့ပူချိန်တက်ကိုပိုပူနိုင်တယ်လို့ကဘာမိုးလေဝသအဖွဲ့ကပြောလိုက်ပါတယ်။လာမယ့်9နှစ်အတွင်းမှာဖြစ်လာမယ့်ပူချိန်ဟာဆက်မှုမဖွံ့ဖြိုးခင်ကရှိတဲ့ပူချိန်တက်1.5 ဒီဂရီပိုပူနိုင်ပြီးဒီလိုဖြစ်နိုင်ခြေဟာ9လေးတလေးရှိတယ်လို့ပြောပါတယ်။ရာသီဥတုပြောင်းလဲမှုမကြုံဖို့ဆိုရင်ထပ်တိုးလာမယ့်အပူချိန်ဟာ1.5ဒီဂရီအောက်ရှိဖို့လိုတယ်လို့သိပ္ပံပညာရှင်တွေကသတိပေးထားပါတယ်။ဒီနှစ်မှာပဲအာတိတ်ဝင်ရိုးစွန်းဒေတာကပြင်းပြအပူချိန်တိုးနှုန်းဟာလည်းကမ္ဘာပြင်းပြအပူချိန်တိုးနှုန်းတဲ့နှစ်ဆရှိနိုင်တယ်လို့ဆိုပါတယ်။ဘောလုံးသတင်းတွေဘက်မှာတော့မင်းညားကကစားကြတဲ့ Premier League ဘောလုံးပွဲစဉ်တွေထဲမှာ Manchester United ဟာ Aston Villa ကို 3-0 နဲ့နိုင်ပြီးမန်ယူဘက်ကအနိုင်ကိုတွေကိုတော့ဘရူနိုဖာနန်ဒက်စ်မေဆန်ဂရင်းဝုဒ်နဲ့ပေါ်ပေါ်ကွာတို့ကသွင်းယူခဲ့ကြပါတယ်။တော်နန်ဟော့စပါနဲ့ဘွန်မတ်တို့ကတော့ဂိုးမရှိသေးကြခဲ့ပြီးအေဗာတန်နဲ့ဆောက်တန်တန်တို့ပွဲမှာတော့2-0သေးကြခဲ့ပါတယ်ခင်ဗျာ။